အားလုံးမင်္ဂလာပါဒီနေ့ကတော့ entry smartphone ဈေးကွက်ထဲကိုအသစ်ဝင်ရောက်လာတဲ့ Spark Go 2024 လေးကို unboxing လုပ်ပြီးတော့အတူတူကြည့်မှာဖြစ်ပါတယ် Spark Go 2024 ပါ 412GB ကို2,800,000 ဝန်းကျင်နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်ဖောက်ကြည့်လိုက်အောင်ပါโอเคအဲ့တော့အထဲမှာပါတဲ့ဟာလေးအရင်ကြည့်ရအောင် user guide Randy စာအုပ်ပါမယ် 0.9 လောက်အထူရှိတဲ့ဆီလီကွန်လေးပါမယ်10 watt charging ကောင် Type C ဂျိုးလေးပါပါမယ်ပါဝင်တဲ့ specification တွေကိုလည်းဒီမှာရေးပေးထားရပေါ့နော်ကျွန်တော်တို့ Android smartphone တစ်လုံးအနေနဲ့ 90Hz refresh rate ပါလာတာသဘောကျတဲ့အကောင်းတယ် Dynamic port ကတော့ကျွန်တော်တို့ iPhone 15 Pro မှာလို့ Dynamic Island လို့လေ effect တွေကျွန်တော်တို့ထည့်ပေးထားမယ်ထင်ပါတယ်အဲ့ဒါအတူတူစမ်းကြည့်မယ် 412GB version နဲ့လာတယ် dual speaker ပါတာပို့ပြီးတော့ mic တဲ့အချက်ဖြစ်တယ်နောက် side mount fingerprint လေးထည့်ပေးထားတယ် 9000 mAh battery မမိုက်တာတစ်ခုကတော့10 watt နဲ့ပဲအားသွင်းရမယ်ဒါပေမဲ့ Android smartphone ပါ Android smartphone လောက်ပဲရမှာပေါ့ဗျာ Go 2024 ရဲ့ back cover design သားနာမှာပို့ပြီးတော့ premium look ကိုရတယ်လို့ခံစားရတယ်flat cover flat frame design ကိုသုံးပေးထားတာကတော့တော်တော်မိုက်တဲ့အချက်လို့ပြောရမယ် camera band ကတော့ဒါထုံးစံတိုင်းပေါ့နော်ကျွန်တော် iPhone လေးမှာတွေ့ရတဲ့ camera band ပုံစံမျိုးပဲသုံးထားတယ်30 megapixel main camera ပါမယ်နောက် AI sensor လေးတစ်ခုပါမယ် flash မီလေးထည့်ပေးထားတယ်ပုံမှန်ပါနေကြပိုင်းဒီမဲ့ကျွန်တော် Techno ဆိုတဲ့စာတန်းလေးဒီမဲ့ရေးပေးထားတယ်ပိုကောင်းလာတဲ့အချက်ကဒီကောင်က dual speaker ပါတာပေါ့နော်ကျွန်တော်ဒီမှာ speaker တစ်လုံးပါမယ်ဒီအောက်မှာ speaker တစ်လုံးဆိုကျွန်တော်တို့ပုံမှန် Android smartphone မှာ dual speaker နဲ့ရတယ်ဆိုတာသဘောကျစရာကောင်းတဲ့အချက်အထူကတော့ Spark Go 2023ထက်တော့နည်းနည်းလေးပိုပါသွားတယ်လို့ပြောလို့ရတယ်သူက 8.55 ပေါ့နော်လေးချိန်ကလည်း 186.9 gram ပဲဆိုတော့အရင်ကြီးလေးတဲ့အထင်မှာတော့မပါဘူးအဲ့တော့ပုံမှန်ကျွန်တော်တို့2023 Spark Go ထက်တော့ပိုပါသွားတဲ့ဖုန်းတစ်လုံးလို့တော့ပြောလို့ရတယ်ဒါ Spark Go series အနေနဲ့ရှင်းကြည့်မယ်ဟဲ့ဆိုရင်ပေါ်ဘက်မှာတော့ speaker တစ်လုံးပါမယ်ဘေးဘက်မှာတော့ volume up down power button မှာပဲကျွန်တော် side mount fingerprint လေးထည့်ပေးထားတာတွေ့ရတယ်အောက်ဘက်မှာ speaker ပါမယ် Type C port ပါမယ် mic ပါမယ် 3.5mm audio jack လေးထည့်ပေးထားတာတွေ့ရတယ်ကျွန်တော်ဒီဘက်ပြီးမှာတော့ SIM slot လေးကိုတွေ့ရတယ်ပေါ့ကင်မရာအနေနဲ့ကတော့8 megapixel selfie camera ကိုတက်ဆင်ပေးထားပါတယ် Front side အနေနဲ့ကတော့အရင် version လိုပဲ 6.6 inch IPS LCD ကိုပဲသုံးထားပြီး 720p resolution နဲ့ကြည့်ရမယ်တိုးတက်လာတာက 90Hz refresh rate ပါဝင်လာတာကတော့သဘောကျစရာကောင်းတဲ့အချက်ဖြစ်ပါတယ် SIM card ကတော့ 3card slot ဖြစ်ပြီးတော့ SIM card 2card memory card ပြိုင်တူထည့်သွင်းအသုံးပြုနိုင်မှာဖြစ်ပါတယ် Spark Go 2024 လေးကိုစတက်လုပ်ပြီးတော့မြင်တွေ့ရမယ့်အနေထားပါဝင်လာတဲ့ side mount fingerprint လေးကလည်းဒီမဲ့ကျွန်တော်တွတ်လက်အလုပ်လုပ်တာကိုဒီမှာတွေ့ရပါတယ်တော့ P brightness ကတော့တစ်ချက်ကြည့်မယ်ဒါပေမဲ့အရင်ကြီးတော့မမျော်လင့်နဲ့ဒါ3သိန်းမပြည့်တဲ့ဈေးနဲ့ရနိုင်တဲ့ Android ပေါ့ဒါပေမဲ့ P brightness လည်းမဆိုးတော့မဆိုးပါဘူးဒါပေမဲ့ကျွန်တော်အရင်နေအောင်တောက်တဲ့အလင်းရောင်များတဲ့နေရာဒါကိုနေအောင်များတဲ့နေရာမှာကြည့်ရင်တော့နည်းနည်းလေးမျက်စိအားဆိုင်ပြီးကြည့်လို့ရမယ်အနေထားတော့ရှိတယ်color saturation လေးကတော့ panel ကိုဒီမှာကြည့်တဲ့အချိန်မှာ 720p resolution ဖြစ်တာလွဲပြီးတော့ saturation လည်းမစိုးဘူးပေါ့နော်display ကိုကြည့်ရတဲ့အနေထားဒီ Android smartphone တစ်လုံးအနေနဲ့ကတော့ဒီကျွန်တော်ချင်းနေပါစေတွေကတော့ထူတယ်ကောင်းတဲ့အချက်က 90Hz refresh rate ပါတာရယ်ဒီ punch hole လေးနဲ့လာတာကိုတော့ကျွန်တော်ကသဘောကျတယ်ပေါ့ဗျာပြီးရင် setting မှာတစ်ချက်ကြည့်မယ် Spark Go 2024ဒီမဲ့ကျွန်တော် Android version 13နဲ့သုံးရမယ် Uni SoC T606 ကိုသုံးပေးထားတယ်ရှေ့က selfie camera 8 megapixel 30 megapixel ကျူတဲ့ camera ပါတယ် RAM 4GB memory extension က 4GB ရတာဖြစ်တဲ့အတွက် 8GB အနေနဲ့ထားပြီးသုံးလို့ရမယ် ROM က 128GB battery 9000 mAh screen resolution ကတော့ဒီမဲ့ 720p resolution နဲ့ပဲကျွန်တော်တို့ကြည့်ရမယ် iOS 13နဲ့သုံးရမှာဖြစ်ပါတယ်အဲ့တော့သဘောကျစရာကောင်းတာပုံမှန်ဆိုရင်ဒီ Android smartphone Go series မှာကဒီ MTK မနစ်ကဆို Helio A22 ပဲသုံးတာထင်တယ်အဲ့တော့အရင်ကြီးသုံးရတာအဆင်မပြေဘူးပေါ့ဒီစစ်ကိုစစ်ကကျွန်တော်တို့ game ဆော့လို့အရင် heavy usage သုံးလို့အဆင်မပြေဘူးဆိုပေမဲ့လောလောဆယ်လက်ရှိ Spartan C သုံးနေတဲ့သူတွေနောက် Infinite သုံးတဲ့သူဆို Hot 13i မှာဒီစစ်ကိုစစ် SoC ကိုသုံးထားတယ်အဆင်ပြေလားအားလုံးသိပြီးသားပေါ့အဲ့တော့ဒီစစ်ကိုစစ်ကိုသုံးထားဖြစ်တဲ့အတွက်တကယ်လို့ကျွန်တော်တို့က Spartan C မဝယ်ခြင်းမူဒီကောင်လေးသုံးခြင်းနဲ့ဟိတ်ဆိုရင်လည်းသုံးလို့အဆင်ပြေနိုင်တယ်အရင်ဆုံး Dynamic port လေးကျွန်တော်ပြပေးမယ် setting တွေကသူ့ရဲ့ special function ထဲမှာအခုထူးထူးခြားခြားပါလာ dynamic port ပေါ့ဗျာအဲ့တော့ dynamic port ကကျွန်တော်တို့ face unlock လုပ်ရင်ပေါ်မယ်တဲ့ background call လာရင်ပေါ်မယ်charging သွင်းရင်ပေါ်မယ်เนาะအဲ့ဒါတွေဒီမဲ့ dynamic port ကိုဒီမဲ့ charging animation တွေ on off လုပ်ချင်လုပ်လို့ရမယ်အနေထားနောက် memory fusion ကတော့ဘယ်လိုသိထားတဲ့အတိုင်းပဲကျွန်တော်တို့ RAM ကို virtual RAM ကိုဘယ်လောက်ထားခြင်းတော့ဒါ 4K ထိထားလို့ရတာဟုတ်ဒီမှာတွေ့ရပါမယ်ပေါ့เนาะကဲဟုတ်ပြီအဲ့တော့ကျွန်တော်တို့ဆက်ပြီးတော့တစ်ချက်ကြည့်လိုက်အောင် dynamic port လေးကအဲ့တော့အားသွင်းရင်ပေါ်လာပေါ့စမ်းကြည့်အောင်
နော်တော့ကျွန်တော် dynamic port ဆိုဒီမဲ့ dynamic island ပေါ့ဗျာဖုန်း iPhone မှာဆိုဒီမဲ့ dynamic port လေးကဒီလိုအလုပ်လုပ်တယ် naughty လာရင်လည်းအဲ့မှာတက်မယ်ပေါ့နော်ကျွန်တော်ဖုန်းဝင်လာရင်လည်းအဲ့ dynamic port နေရာလေးမှာပေါ်မယ်ပေါ့ display တဲ့ brightness မှာကျွန်တော်တို့ဒီမှာ adaptive brightness ခဏပိတ်လိုက်မယ်နော် screen refresh rate ပေါ့နော် screen refresh rate ကကျွန်တော်တို့auto switch ထားလဲရတယ်အဲ့လိုမထားခြင်းဘူးခင်ဗျဆိုရင်90 Hz 60 Hz စိတ်ကြိုက်ထားလို့ရတယ်အဲ့တော့အမြင့်ဆုံး90 Hz ပဲထားလိုက်တော့မယ်ရပါပြီဒါကသူ့မှာပါတဲ့ feature တွေနောက်ဒီ Ultra Touch ကတော့ပို့ပြီးတော့ swipe speed ကိုမြန်ခြင်းနေဆို fast ကနေပြီးတော့ကျွန်တော် Ultra Fast ထားလို့ရတယ် motion speed ကို normal ထားလို့ရတယ်ပိုမြန်ခြင်း fast ထားလို့ရတယ်ဒါကတော့ကျွန်တော်တို့ဒီ Ultra Fast ထဲမှာ Ultra Touch ထဲမှာဝင်ပြီးတော့ပြင်လို့ရပါတယ်နောက်ကျွန်တော်တို့ eye care မှုတို့ဘာညာတို့ကလည်းဒီထဲမှာပါပြီးသားပါကင်မရာကတော့ထုံးစံတိုင်း Android smartphone ဆိုတော့အရင်ကြီးတော့မမျှော်လင့်နဲ့သူ့မှာပါတဲ့ feature လေးကျွန်တော်အရင်ပြပေးမယ်အောက်ကနေဒီအပေါ်ဆွဲလိုက်ရင်သူ့မှာပါတဲ့ feature တွေအကုန်မြင်ရတယ် AI cam ပါမယ် video ပါမယ် short video ပါမယ် beauty ပါမယ် portrait ပါမယ် super night ပါမယ် panorama ပါမယ် document ပါမယ် AI shot ပါမယ်နောက် time lapse slow motion ဒါသူ့မှာပါတဲ့ feature အကုန်ပုံရိပ်အချို့ကတော့ကျွန်တော်တို့ထုံးစံတိုင်းဒီနောက်မှာ sample ကြည့်လို့ရအောင်ထည့်ပေးထားပါမယ် video ကတော့ 1080p 30 fps ကအများဆုံးရိုက်လို့ရတာပေါ့နော်ဒါ selfie မှာဆိုရင် main camera မှာဆိုရင်ရော main camera မှာလည်းကျွန်တော် 1080p 35 fps ကအများဆုံးရိုက်လို့ရတာဖြစ်ပါတယ် digital zone ကတော့ကျွန်တော်တို့ 4HD support ပေးတယ်ပေါ့နော် AI cam နဲ့ digital zone ဆိုလဲကျွန်တော်တို့ဒါ 4HD support ပေးပါမယ်ဒါပေမဲ့ဒီကောင်တွေဒီကျွန်တော်တို့တခါတည်းထည့်ပြောရင်ဒီကောင်ဒီ Android smartphone မှာကင်မရာတွေအရန်လံပြန်နေအောင်ကောင်းတယ်ဆိုပြီးတော့မမျှော်လင့်နဲ့လုပ်ငန်းသုံးပါသုံးအတွက်ရရင်တော့အဆင်ပြေမဲ့အနေထားမှာရှိရပေါ့နော်အရင်ကင်မရာတော့ဟိုကောင်းတဲ့ထဲမှာ Android smartphone တွေကမကောင်းမပါဘူးပေါ့နော်ပြီးတော့လည်း Android smartphone ကိုကျွန်တော်အရင်ကောင်းတယ်မကောင်းတယ်တော့ဘာမှမပြောတော့ဘူးအနောက်မှာတော့ဒီကောင်းတဲ့ရရင်ရတဲ့ပုံရိပ်အနည်းငယ်ကိုတော့ထုံးစံတိုင်းကျွန်တော်တို့ထည့်ပေးလိုက်ပါမယ်ပုံရိပ်တွေရိုက်တဲ့နေရာမှာတော့အရင်vivid ဖြစ်တယ် saturated ဖြစ်တယ်လို့ပြောလို့မရပါဘူး။ Android smartphone တစ်လုံးအနေနဲ့ကိုကလက်လေးကိုငြိမ်ငြိမ်လေးကင်ပြီးရိုက်နိုင်တယ်။အလင်းအမှောင်မှန်မှန်ချိန်ပြီးရိုက်နိုင်ရင်တော့ထွက်လာတဲ့ result တွေကအဆင်ပြေတဲ့အနေအထားတစ်ခုရှိတာကိုတော့တွေ့ရတယ်။ဒီထဲမှာကျွန်တော်တို့ဒီ indoor outdoor ကောလူပုံတွေ selfie တွေကောကျွန်တော်တို့စုံအောင်တော့ရိုက်ပေးလိုက်တယ်။နမူနာထွက်မဲ့ result ကိုတော့ကြည့်လိုက်ပါ။Android smartphone တစ်လုံးအနေနဲ့အရန်ဆိုးရဆိုတဲ့အနေအထားမှာတော့မရှိဘူး။တကယ်အဆင်ပြေတဲ့ result ကိုတော့ရတယ်ဒါပေမဲ့ရိုက်တဲ့သူဒီလက်လေးကိုငြိမ်အောင်တော့ကင်ပြီးရမယ်ဒါ Android smartphone ရဲ့ထုံးစံနဲ့ OIS တို့ EIS တို့မပါဘူးလေဗျာเนาะအဲ့တော့ဒီဈေးနှုန်း2,800,000ဝန်းကျင်မှာတော့ရတဲ့ပုံ result ကလက်သင့်ခံလို့ရတဲ့အနေထားတော့ရှိတယ်အဲ့တော့စိတ်ရှိလက်ရှိလေးတော့ကင်မရာလေးကိုကန်ရိုက်အသင့်တင့်ကောင်းတဲ့ပုံထွက်လေးကိုရမယ်လို့မျှော်လင့်ပါတယ်အလင်းရောင်နေတဲ့အချိန်မှာဆိုတော့ noise လေးနည်းနည်းထားချင်တာလွဲပြီးပေါ့เนาะသူ့မှာပါတဲ့ speaker လေးကဘယ်လောက်ထိအတန်အနေထားရှိတော့ကျွန်တော်တို့နားထောင်ကြည့်လိုက်အောင်ပေါ့နော် speaker တော့သူတို့ပြောတဲ့အတိုင်း dual speaker ပေါ့နော်ဒီမှာတစ်လုံးပါမယ်ဒီမှာတစ်လုံးပါမယ်နှလုံးပေါ့Storms we chase are leading us, and love is all we'll ever trust. Yeah, no, I don't wanna waste what's left. And on we'll go through the wastelands, through the highways, till my shadow turns to sun rays. And on we'll go through the wastelands, through the highways. Through the wastelands, through the highways,
my shadow turns to sun rays and on. ဒါတော့ကျွန်တော်တို့ spec go 2024လေးရဲ့အတန်အနေထားပေါ့နော်ဘာပြောဒီ Android smartphone တစ်ခုမှာ dual speaker ပါလာတာသဘောကျစရာကောင်းတယ်အတန်ကတော့အရင်ကျွန်တော်တို့ mid range Apple mid range phone တွေလောက်မကောင်းဘူးဆိုပေမဲ့ကျွန်တော်ပုံမှန်တွေ့နေကြ Android smartphone ထဲမှာတော့သူရဲ့ speaker လေးက bass ကန်ကိုကြားတဲ့ mid tone အတန်ဘာညာလဲတော်တော်မဆိုးတဲ့အနေထားမှာတော့ရှိတယ်အဲ့တော့ multimedia ခံစားဖို့အတွက် dual speaker ပါလာတာတော့အဝဲကန်လုံးရမယ်အချက်လို့ပြောလို့ရတယ်နောက်ကျွန်တော်တို့ရုပ်လေးတစ်ချက်ကြည့်အောင်ပေါ့နော်ရုပ်ထွက်လေးအနေထားဒါတော့ spec go 2024လေးကိုမြင်တွေ့ရမယ့်ရုပ်ထွက်အနေထား brightness ကတော့ကျွန်တော်ဘာမှမတင်ရသေးဘူးเนาะအခုကျွန်တော် brightness ကိုတင်လိုက်ပါမယ်အလင်းဆုံးအဲ့တော့ brightness ကတော့ကျွန်တော်တို့ဒီ Android smartphone တွေရဲ့ထုံးစံတိုင်းအလင်းကတော့နည်းနည်းလေးနည်းလို့ခံစားရတယ်ရတဲ့ color saturation အနေထားကတော့ Android smartphone တစ်လုံးမှာတွေ့ရတဲ့ LCD အနေထားကတော့အယောင်ဒီဆိုတောက်ရှိလားမရှိလားဆိုရင်တော့မစိုးဘူးလို့ပြောလို့ရတယ်အရင်ကျွန်တော်တို့ကြည့်ရတဲ့ဒီအယောင်သေးတွေမှာအရင်ဘယ်လိုပြောမလို့အနီဖွဖွေးကြီးတွေအပြဖွဖွေးကြီးတွေအဲ့လိုမျိုးအဝါဖွဖွေးကြီးတွေဘက်တော့မသွားဘူးရှိသင်းရှိတိုက်တဲ့ saturation လေးတော့ရှိတယ်ဒါပေမဲ့ပြဿနာ 720p resolution ဖြစ်တဲ့အတွက်တကယ်လို့ကိုက 1080p ကြည့်နေကြဆိုရင်ကက်ကြည့်ရင်တော့နည်းနည်းဖွာတတာရှိနိုင်တဲ့အနေအထားမှာရှိတယ်ရတဲ့ရုပ်ထွက်ကတော့ Android smartphone ထဲမှာသူ့ display ကလည်းဒါအဆင်ပြေတယ်ကောင်းတယ်ဆိုတဲ့အနေအထားမှာတော့ရှိတယ်ဒါပေမဲ့ viewing angle ကတော့နည်းမယ်နော်ကျွန်တော်ပြောသလိုဒီလိုစောင်းကြည့်တဲ့ဟိတ်ဆိုတော့ viewing angle လေးနည်းမယ်အဲ့တော့အနေထားအနေငယ်တော့ကြည့်လိုက်ပါအောင်အဲ့တော့ multimedia ကြည့်ဖို့အတွက်တော့အဆင်ပြေတယ်ဗျာ2,800,000မှာ dual speaker နဲ့ရမယ်ဒီ CO6 ကတော့လက်ထဲမှာသုံးနေတဲ့ဖုန်းတွေလည်းရှိပြီးသားပေါ့နော် Spartan C တို့ Hot 30i တို့ကိုရဲ့နောက်ထပ်မျိုးဆက်ပေါ့ဗျာဒါတော့ကျွန်တော် spec go 2024ရဲ့ရုပ်ထွက်အနေထားကိုမြင်တွေ့ခဲ့ရတာပါပုံမှန် budget smartphone Android smartphone တစ်လုံးအနေနဲ့ရတဲ့ color တွေကတော့မစိုးဘူးထုံးစံတိုင်းအနေငယ်လေးတော့ကျွန်တော်တို့ brightness လေးနည်းလို့တော့ခံစားရတယ်ကျန်တာကတော့လက်ခံလိုက်ပါဗျာဘာလို့ဆိုတော့ဒါ budget phone လေးပြီးရင်ကျွန်တော်တို့game ဆော့ဖို့ဆိုတာထက်ဒီကောင်နဲ့တကယ်လို့ကျွန်တော်တို့ game ဆော့မဲ့ဟေးဆိုရင်ရနိုင်မဲ့ graphic setting လေးတွေကိုကြည့်ပြပါမယ်အဲ့တော့အရင်ရောတော့ဒီကောင်ကြီးကို heavy usage game ဆော့ဖို့တော့ညွှန်းတာမဟုတ်ပါဘူးဒါပေမဲ့တကယ်လို့ဆော့ခဲ့မယ်ဟေးဆိုရင် graphic setting တွေဘယ်လောက်ထိရနိုင်တော့ကျွန်တော်တို့ပြပေးပါမယ်ဒါတော့ကျွန်တော်တို့ mobile legend ကို spec go 2024မှာဆော့ရင်ရမယ် graphic setting လေးကိုတစ်ချက်ပြပေးတာဖြစ်ပါတယ်Ultra ထိပွင့်သွားပြီနော်ကျွန်တော် mobile legend ဆော့ကျင်တဲ့ဟေးဆိုရင်ဒီကောင်မှာကျွန်တော်တို့ graphic က ultra refresh rate က high ထိတော့ပွင့်တယ်ပေါ့ဗျာသူက recommend ပေးတာတော့ graphic ကို medium เนาะ frame rate ကို high ထိပဲထားဆိုလို့ပြောပါတယ်ပေါ့နော်ဒါပေမဲ့ ultra ထိတော့ပွင့်ပါတယ်တခါထပ်ပြောမယ်နော် game heavy ဆော့ဖို့ဆိုဝယ်ဖို့မဟုတ်ဘူးเนาะဒါပေမဲ့မဖြစ်မနေ budget line ထဲမှာဆော့လို့ရတဲ့အနေအထားရှိရဆိုတော့ဒီကောင်စီဆော့လို့ရတယ်ထစ်တော့ထစ်မှာပေါ့ဗျာပူလာရင်တော့ okay ဟုတ်ပြီနောက်တစ်ခုကကျွန်တော် batch ကြီးပေါ့နော်ဒါကကျွန်တော် T606 သုံးထားတဲ့ spec go 2024မှာရမယ် graphic setting မှာ smooth ဆိုရင် high ရမယ် balance ဆိုရင် high ရမယ် HD ဆိုရင် high ရမယ်ပေါ့နော် high ကတော့အမြင့်ဆုံးပဲဂျာရီကတော့ပါတယ်ရှေ့မှာတော့ဘလို့အနေထားရှိအောင်တော့ကျွန်တော်နည်းနည်းလေးဝင်ကြည့်လိုက်မယ်စမ်းပြရဲဆိုတာကျွန်တော်တို့ဒီကောင်ကို batch ကြီးဆောလို့ကောင်းတယ်ဘာညာကြောင့်စမ်းပြတာမဟုတ်ဘူးဒါ budget smartphone Android smartphone အနေထားတစ်ခုမှာ
ဒီကောင်းရဲ့ graphic setting တွေတည်အောင်ရဲ့နောက်တစ်ခုက gyro ပေါ့လားဘယ်လိုနေထားရှိအောင်တည်အောင်ကျွန်တော်ဝင်ကြည့်တာပါဟို gaming တွေ့ကြုံရဆိုလောလောဆယ် bro လက်ထဲမှာရှိရဲ့ spec 10C 4128ဘာညာနဲ့ရတဲ့ဟာအတူတူပဲပေါ့နော်မြင်တဲ့အတိုင်းပဲပေါ့နော် gyro က4ပါတယ်เนาะကျွန်တော်တို့ gyro ကနည်းနည်းလေး4ပါတယ်အဲ့တော့ဒီမှာเนาะအဲ့တော့ဒါကြီးနဲ့လေ gain heavy ဆော့ဖို့ဆိုပြီးတော့ feeling တွေတက်ပြီးတော့မဝယ်ပါနဲ့เนาะကြိုပြောထားတာပါเนาะနည်းနည်းလေးတော့4တယ်မစိုးစလောက်လေးပဲဒါပေမဲ့ဒီ Android smartphone ထဲမှာဆိုရင်တော့သူ့ gyro ကလက်ခံလို့ရတယ်ပေါ့ဗျာမပါတဲ့စာရင်တော့ကဲဟုတ်ပါပြီဒါကကျွန်တော်တို့Tecno Spark Go 2024ရဲ့ graphic setting တွေဘယ်လောက်ရတော့ကျွန်တော်ကြည့်ခဲ့ရတာပေါ့အဲ့တော့ကျွန်တော်ဒီနေ့ဒီ Spark Go 2024လေးကို unboxing လုပ်ပြီးတော့ဒါ first impression ပဲပြောအနှစ်ချုပ်ပဲပြောပေါ့နော်ပြန်ပြီးတော့ပြောပြရရင် design big quality ကကျွန်တော်တို့မြင်မှုခဲ့တဲ့ဒါ Spark Go series တွေမှာတော်တော်တနာpremium look ကိုရတဲ့ design နဲ့ထုတ်ပေးထားတာလို့ပြောလို့ရတယ်ဒီ Android smartphone မှာကိုပဲ pan show နဲ့လာတဲ့ dual speaker တွေပါဝင်လာတာဟာအားလုံးသဘောကျစီမဲ့အချက်ဖြစ်တယ် speaker ကလည်း budget smartphone တစ်လုံးအနေနဲ့ဆိုရင်တော့တော်တော်အဆင်ပြေနားထောင်လို့ရတယ်သူ dual stereo speaker ကအတန်အရင်မကျေဘူးဆိုပြီးမျိုးပေါ့နော်တော်တော်အဆင်ပြေတယ် display ကတော့ဟိုကြည့်ရတဲ့ color saturation လေးက Android smartphone ထဲမှာအဆင်ပြေတဲ့အထဲမှာဆိုတဲ့အထဲမှာတော့ထည့်လို့ရတယ်ဒါပေမဲ့ brightness ကတော့နည်းနည်းလေးကျွန်တော်တို့နဲတယ်လို့တော့ခံစားရတယ်ဒီတက်လင်းတော့ပိုကောင်းမယ်ဒါပေမဲ့ Android smartphone ဆိုတော့တိတ်ပြီးတော့ကြီးမများပါနဲ့နောက်ပုံမှန်ကျွန်တော်တို့လုပ်ငန်းအတွက်သုံးမဲ့ဟိတ်ဆိုလဲဒီ Tecno တွေ Infinix တွေက core recording ပေါ့နော် core recording ခေါ်နေရင်အတန်ဖမ်းနေပါသည်လို့မអော်ဘဲနဲ့ record လုပ်လို့ရတာဖြစ်တဲ့အတွက်အကောင်းတဲ့ချက်ဖြစ်တယ်ကင်မရာကတော့ရှေ့နောက်ကင်မရာတွေကတော့ပါတယ် Android smartphone တွေရဲ့ result ပဲရမယ်ကင်မရာကို high ပြီးတော့မဝယ်နဲ့ performance အတွက်ကတော့ daily use သုံးဖို့အတွက်ဒီဈေးတန်းအသစ်ထဲမှာတော့ T606Rအဆင်ပြေသုံးလို့ရတဲ့အနေအထားမှာတော့ရှိတယ်game ဆော့မယ်ဟိတ်ဆိုပြီးတော့ဒီဖုန်းကြီးကိုဇွတ်မဝင်နဲ့ဒါပေမဲ့ကိုကဒီ Spark 10C ကင်နေရတာရိုးနေပြီဟိတ်ဆိုရင်တော့ Spark 10C ရဲ့နောက်ထပ် version လို့ပြောလို့ရတယ်ပေါ့နော် Spark Go 2024ကဒီကောင်ကပိုပါလာတော့ဒီ dynamic port လေးပါလာတာဘယ်လိုသဘောကျလိမ့်မယ်ဗျเนาะကျွန်တော် notification တွေ charger animation တွေကကျွန်တော်ဒီမှာသွားတက်တဲ့ feature လေးကတော့အပူဆောင်ပါဝင်တယ်နောက် 90Hz refresh rate ရတာတွေကဒီဖုန်းရဲ့ကောင်းလာတဲ့အချက်ပေါ့သဘောမကျစရာတစ်ခုရှိတာကတော့ဒီ9000 mAh battery ကို10 watt charging ကောင်းတယ်ပဲအားသွင်းရမှာကြီးကတော့တိတ်မမိုက်ဘူးအဲ့ဒါပဲကျန်တာကတော့ Android smartphone တစ်လုံးအနေနဲ့ perfect ဖြစ်တယ်ရွေးချယ်တဲ့ထဲမှာထည့်လို့ရတယ်လို့ပြောရင်းနဲ့ကျွန်တော်ဒီနေ့ Spark Go 2024 unboxing video လေးကိုဒီမှာတင်အဆုံးသတ်ပါမယ်အားလုံးဘိုင်းဘိုင်းပါခင်ဗျာ